คุณน่ะม้าวินี่มีอ่ะโหม้าวินี่ได้ทีอยู่แล้วไล่จั่วไล่จ๋าว่ะเออ5แมตต์ตะแมตต์ป่ะเนาะไผวะไปดูพี่เจ๋งนะก็ลงนะงาโอเคโปรช่องพี่แล้วเนาะวินโกวินโกปุ๊บทุบไล่ก่อนน่าละดีช่วยดูนี่มันนี่ไหนนะเซเว่นมาไปเนาะซาเปวุ้ยว่ะเนาะโอเคกูดีกว่าตรุเจไม่ซวยไม่ซวยเนาะดีกว่าเล็ดดิไปบาเซเว่นมาပြန်ဝတ်သိမ်းတော်လို့ရှုံးတယ်ညီလေးကောင်းကောင်းကြီးလေဟိုဘက်က3ယောက်နိုင်ရောကောင်းပါကွာခွေးလေးတော့ဘရောမီးရနော် 7-1 ပါTwo-7 มานะThree-7มานะโอเค 7-3 ว่ะไอ้ดีว่ะเนาะไปต่อแล้ว10แมตช์3แมตช์เนี่ยวินเฉยมาดิก็ได้เหมือนกันเลยไม่ใช่พอจริงๆนะไม่ใช่จริงๆนะผมเข้าใจจริงๆนะผมมาตาพี่น้องด้วยจ้ะข้างในก็ได้ไอ้ตรีว่ะเนาะไปต่อซะไปมาลาพี่ซะพี่เฮ้ย my friend my friend ดีไอ้บ่าเฮ้ยไอ้เหี้ยมันจะได้อยู่ตัวนี้ไม่ได้เดียวหรอလေ900ပါလေ900ပါလားလေပေးရတာဟဲ့လေတော့လေနိုင်မီတွေ့တယ်နော်ကမဲစာပချင်းတတိအိပ်ပါနာတော့မယ်လေဟုတ်တော့ကိုအိမ်ပါတော့မကတိတ်လေးတော့တက်လာကြောက်ခွာ900လောက်အတိုင်းတော့ဒီသား900 900တော့သာပါကိုအိမ်ပါဘုရားဘာကြောင့်ကောင်းကောင်းပေးလိုက်ရလား
你俩把什么来拿来不？谁他妈拿的？一个多。兄弟，弄来。哎呀，把一掉。你那老弟，你看，你那老。他妈不着急的。没来呢，没来哟。三米高。拍 A 吧。我还要还有。我这边这边。我这边。阿姨，阿姨，阿姨。喂，阿姨。我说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 打不了的，哎对，哎，哎，三百多块了，那多啊，不是？是哎吧？好嘛，可以了，三百钱 A 是吧？这个等着他才你看我也没看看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 今天咱抽着了这篮子不？今天抽出来了，那得备台一块。哪一次完了，得叫他们带。哎，不是嘛？这个，嗯，是哪一个呢？我这奶奶要变脸了。去哪里？他不是哪一次？库里多这个少爷呢？哇！我干了干了，干不干？不叫不叫，不叫了。那咋没了？怎么了？公园里头，我们这边没干。有办的，就三百多。我爷这边新工匠，你知道吗？没呀，你那个爹。对呀，新工匠，知道吗？知道的。叫爹，对了，他跟我叫爹，好的。搞完了，这个他妈的完了，来四吧。那没过过。好的，你也可以。啊，可以有挑战呢，那兜里头啊，怎么样？我可以，好的，我那兜看你。谁来吧？那超慢。谁到是吧？高嘛，我库里都高嘛，库里都高。这个不是，这个不是。是了吧？文哥啊，拍的么大了？文哥啊，拍的么大了？表妹给咱了，我就不拍。亚米，嗯，来呗。seven 来吧，那。
இல்ல வரோம் நம்ம வெப்பாவா இல்லப்பாச்சு ကိုမဆက်တယ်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 
ကမ်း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 ကမ
ไม่ใช่หรอกอ่ะได้กูปุ๊บปุ๊บจิ๊กก็ตานี่แหละกูอ่ะเลยอ่ะกูมาบ่ได้กูไม่เอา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 กูมาบ่
ကိုဒီနားမှာကြာသွားတာဘွေးပုံစံတော့ပုံစံ location ပို့ရခြင်းပြီးသွားပြီ
哎，哎呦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 ，
Cú mà sợ tầm mà nó anh chạy quá bà vừa quán này rồi đó, để tính nó sao thì đau thù à? Có mà có anh là gì à? Con mà nó chú đủ con này lâu quá mà nó sẽ mất sẽ mất vào con này nhìn lên nó thấp hoa từ đó con này nó à cô đi được đủ giá đi thôi là được rồi quê đi được phao mà không cái sắt mà đủ rồi nó đi đâu mà lấy đâu mà đó là cái gì cái lớp nó sẽ đem mặt đuôi sân mẹ phi loài nó sân mẹ sân mẹ lần đi qua mặt tay nó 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 mặt tay sao bị lún lún mà thua à làm hổ? Hổ đều phải bảo quê tao này nó, quê sát đất mà sát đất mà phiêu ấy, bây giờ tao mang này. Cái sân mát sân mát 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 ไอ้เหี้ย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 ไอ้เหี้
ကျွန်တော်ကြည့်နေတယ်ဘယ်တော့မှကြာမှာလဲကွာဝါမှာတော့ 14မှာ 17မှာပါခေတ္တိတော့ကဘုရားကြောင်ပြောင်းနေတယ်ဘယ်လိုလဲဒီဘက်ကလက်တိချုပ်ပြေးခေါ်လာကံနောက်ဆုံးဘွယ်တော့ဒါပထမနောက်ဆုံးဘွယ်ဖြစ်သွားတယ် ကဲ73မှာ14မှာဖြစ်လာရင်တော့မှတ်တယ်တော့ကတ်လာတယ်ဂျူစင်းဝင်လာမလို့ ကဲစလေးမတူလို့ဂျူး၅လုံးဆင်းပါပြီလို့အားလုံးပြောလေးနေတဲ့အတိုင်းအကြီးကြီးကပါအောင်ပဲလေဟုတ်လားအတူဟုတ်လို့ဘာလဲငရောက်ပဲဦးကြည့်ရဲ့ ကြည့်လားကြည့်လားစင်းစင်းမင်းရောက်ပဲကြည့်လားမတည့်လိုက်ချင်းတယ်ချင်းမင်းမတည့်လားချင်းမင်းမတည့်လားမိုက်ကြည့်ပါအောင်ပါဘုရားမင်းမတည့်လားရှင်နိုင်တာရေပဲစမိုင်းလေးမင်းမဖြေပြီးလိုက်တော့ဘုရား ဝမ်းလာပါတော့ဟဲ့ငါတကယ်ကြီးကဲလို့ငါတကယ်ကြီးမပြင်ငါတိကျဝယ်လိုက်ပြီးသားကကုန်ပဲဟုတ်ရမလားဟုတ်ရနေ့သားကတည့်ရပါဘယ်တော့ငါသူယူဝင်တော့မှာဟာမပြောဘူးဟာတော့ဘောအမတ်တော့ကွာတော့မသူယူမြဲရေဆောက်ပြီးချိန်လေးကွာ ဟုတ်တော့ဘာဟာချင်းဘာဒီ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 ဟုတ်ပါပြီဘာသူမလောက်တာကြီးငန်းဆုံးငန်းဆုံးပါရဲ့ဟဲ့လားတို့ကြီးခေါ်တာဟုတ်လားဘာပြီးဟာဆက်တော့ဆက်တော့ဆက်တော့ဘယ်တော့ကောင်းလဲနော်ဘယ်လိုလဲဘာလဲအော်မင်းရလဲဟေးနောင်နေဘွယ်ကကြည့်ကောင်းပြီအေးဟုတ်တယ်လို့ ငါလည်းမလုပ်လိုက်ရပဲလားလို့ဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒါကဘွယ်ကကြည့်ကောင်းတဲ့အချိန်ရောက်ပြီနော်73မှတ်73မှတ်ရောက်နေမပြောလို့ပြောရလိမ့်မယ်မင်းများဘွယ်ကတော့ရှင်းလို့တော့ပြပြပြန်လာညီမ ဟေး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 ဟ
เข้าได้ก็รู้ที่มาไหลลุ้ยในลึกกันเนี่ยเนี่ยเนี่ย
ဝေးတဲ့ငယ်လေးနဲ့မဲတဲ့ကလေးနဲ့သူကဆက်သုံးမဆက်တမပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်โอเคရပြီခိုင်းကြဟေးဟေးအဲ့ဒါပဲအဲ့ဒါပဲအဲ့ဒါလည်းစနေနေ့25လောင်းပြီလားဘုရားစနေမှာစားတယ်ဝဲမင်းကကမရဘူးဟေးရပြီရပြီခိုင်းကြရပြီရပြီဟေးဟေးအဲ့ဒါပဲဟုတ်တယ်ခိုင်းရအောင်ဟုတ်တယ်နာပြန်လာကြည့်ရမတရားကိုကြက်လာပြန်တော့စနေမတ်သုံးမှာပါအေးဘာမို့ဘာလို့နေမနေ့ကတော့ဒီကူဝါထုတ်လာဘူးရမရာဒီလိုကနိုင်ပါရဲ့ကြက်နေတယ်ဟာနိုင်နေနဲ့ထလာချင်းဝဲလာကြည့်ရအေးလက်ထုတ်နေရမနာရဲ့ရောက်哎呀爸你先来我问你要我问你要好阿爸给我做我呢在林的站里啊你得的你要加入然后围了抓完了这个这都没剩那么多我都把这儿用过了你说他我也不买我没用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 对快丢吧那行了快。啊不拉你吧不拉你吧。拿到票出来。来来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 来ဒီအားလုံးပဲမင်္ဂလာပါလို့အိတ်ကြပါစောစောလေးဟုတ်ပြီ